TV ရုပ်မြင်သံကြားပြည်သက်များခင်ဗျာ UWSA ဝါဘီသေးဆွေးညီညွတ်ရေးတပ်မတော်နဲ့ NDA မိုင်းလာလက်နက်ကင်တပ်ဖွဲ့တိုင်းသားလက်ကင်တပ်ဖွဲ့တို့ဟာဆိုလို့ရှိရင်ကျွန်တော်လက်မှတ်ထိုးမယ်ပေါ့နော် AC မှာလက်မှတ်ထိုးမယ်သတင်းတွေကျွန်တော်ထပ်ပေါ်လာပါတယ်ဒါနဲ့ပတ်သက်ပြီးတော့စီးရေးနိုင်ငံရေးလေ့လာသူဦးတန်းစိုးနိုင်နဲ့ကျွန်တော်တွေ့ဆုံမြင်မြန်တော့မှာဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့ပါခင်ဗျာအခုကျွန်တော်တို့သတင်းတွေထွက်ပေါ်နေတာပေါ့နော်UWSA နဲ့ NDA မိုင်းလာအဖွဲ့တွေကနေပြီးတော့ကျွန်တော်တို့ NCA ကနေရောမတွေ့ပြီဘူး NCA လမ်းကြောင်းအတိုင်းပဲရှိနေတယ်အဲ့မှာတို့ဒီလက်မှတ်ထိုးမယ်ပေါ့ NCA လက်မှတ်ထိုးမယ်ဒါအချင်းတော့ယူအောင်ပါပေါ့နော်သတင်းတွေထွက်နေပါတယ်ဆရာကောဘလို့ကြားသိရပါလဲခင်ဗျာဟုတ်ကဲ့အဲ့ဒီသတင်းတွေစပြီးကြားတဲ့အချိန်တုန်းကတော့အတော်လေးကျွန်တော်ဝမ်းမြောက်မိပါတယ်ဘာဖြစ်လို့လဲဆိုတော့ဒီ21ရာစုပင်လုံးညဉ့်ညမ်းရေးလုပ်ငန်းစဉ်မှာ NCA လက်မှတ်မထိုးတဲ့အဖွဲ့ဆိုလို့ဒီကျွန်တော်တို့မြောက်ပိုင်းက FPNCC အဖွဲ့ပဲတန်တော့တယ်အဲ့ဒီထဲမှာလည်းအဓိကအဖြစ်ဝမ်မိုင်းလာအဖွဲ့ဆိုတာကသူတို့ကဒီခေါင်းဆောင်မိုင်းမှာပါဝင်တဲ့အဖွဲ့ဖြစ်တဲ့အတွက်တကယ်လို့သာ FPNCC ကအဖွဲ့9ဖွဲ့လုံးသာ NCA လက်မှတ်ထိုးတဲ့ထဲမှာပါဝင်လာမယ်ဆိုရင်တော့ကျွန်တော်တို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ဦးဆောင်စီယုံလှုပ်ရှားနေတဲ့21ရာစုပင်လုံးစီဝေးငင်းငိုင်းလုပ်ငန်းစဉ်ကြီးရတော့အောင်မြင်တော့မယ်ဆိုတဲ့ခံစားမှုနဲ့ကျွန်တော်တို့ကအတော်လေးကိုပျော်ရွှင်ကျဉ်းနှံ့မိပါတယ်ခင်ဗျဟုတ်ကဲ့ပါခင်ဗျာတော့အရင်တော့ဆိုရင်ကျွန်တော်တို့ဒီ NCA ပြင်ပလမ်းကြောင်းတိုင်းသွားမယ်လို့ပြောနေကြပါတော့အခုကျတော့ NCA နဲ့မတွေ့ပြီပါဘူးဆိုပြီးတော့ဒီဝါမိုင်းလာတို့ဘက်ကထွက်လာတာပေါ့နော်ဆိုတော့အဲ့ဒါဘာကြောင့်မလို့ဘလို့အကြောင်းတွေကြောင့်မလို့ဖြစ်လာလို့ထင်ပါလဲခင်ဗျဟုတ်ကဲ့အဲ့ဒီအကြောင်းတွေမပြောခင်ခုနကထွက်လာတဲ့သတင်းနဲ့ပတ်သက်ပြီးတော့ကျွန်တော်နောက်ဆက်တွဲကျွန်တော်လေ့လာကြည့်တာပေါ့လေ့လာကြည့်တဲ့အခါကျတော့နိုင်ငံတော်တိုင်ပင်ခံရုံးရဲ့ပြောရေးဆိုခွင့်ရှင်သူဦးစောထွေးကဒီသတင်းကိုပြောရင်ဒီသတင်းကြောင့်သိကျင်လို့ရှိရင်မေးတဲ့လူကိုပြန်မေးကြည့်ပါသူတို့တော့မသိဘူးလို့တော့ညင်းပါတယ်အဓိကတော့ညဉ့်ညမ်းကော်မရှင်ဦးအောင်စိုးကိုမေးကြည့်ပါဦးဦးအောင်စိုးကစထွက်တဲ့ကိစ္စနောက်တစ်ခုကကျွန်တော်တို့ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တခြားသောနယ်ပယ်တွေကိုကျွန်တော်တို့လေ့လာကြည့်တဲ့အခါကျတော့အခုဒီနေ့မနေ့ပဲကျွန်တော်တို့တွေ့ရတာတော့ရှာတင်မျိုးဝင်းရနေပြီးတော့ဆွေးနွေးစေအဆင့်ပဲရှိပါသေးတယ်ဘာမှကျွန်တော်တို့ NCA လက်မှတ်ထိုးမယ်ဆိုတဲ့အကြောင်းကိုဘာမှသူတို့မသိရသေးဘူးအဲ့ဒီသဘောတူညီချက်မရှိသေးဘူးဆိုတဲ့အနေထားပြောတာကိုတွေ့ရပါတယ်တွေ့ရတဲ့အခါကျတော့ဒီသတင်းဘာကြောင့်ထွက်တာလဲဘယ်လိုဖြစ်တာလဲဆိုတဲ့ကိစ္စတော့ကျွန်တော်တို့ပြန်ပြီးတော့စဉ်းစားရတာပေါ့ဟုတ်ကဲ့ဘာကြောင့်ဘယ်လိုဖြစ်တယ်လို့ချက်တယ်လဲဟုတ်ကဲ့ဒီကိစ္စတော့ကျွန်တော်ထင်တာကအခုပြောတာကငင်းငိုင်းကော်မရှင်ကဥအောင်စိုးကပြောတယ်လို့ဆိုတာဟုတ်သူတို့ကလည်းကျွန်တော်တို့ဝမ်မိုင်းလာဖွင့်နေတော့ပြီးဆွေးနွေးလာခဲ့တယ်လို့အဲ့ဆွေးနွေးလာတဲ့အခါမှာကျွန်တော်တို့သိရတဲ့လောက်ကတော့ဟိုကပြောလိုက်တာက NCA ကိုသူတို့မဆန့်ကျင်ပါဘူးလို့သူတို့နှစ်ဖွဲ့လုံးပြောတာနော်အဲ့တော့ NCA မဆန့်ကျင်ဘူးဆိုတာနဲ့ NCA ကိုလက်မှတ်ထိုးမယ်ဆိုရဲသဘောထားတွေကတော့တော်တော်လေးဝေးခွာပါတယ် FPNCC တစ်ဖွဲ့လုံးနဲ့ဆွေးနွေးမယ် NCA နဲ့မတူတဲ့လမ်းကြောင်းတော့မယ်သို့တော့အဲ့ဒီလမ်းကြောင်းဟာ NCA 90ရာခိုင်နှုန်းပါဝင်နေတဲ့အကြောင်းချက်တွေဖြစ်တယ်လို့သူတို့ဘက်ကတင်ပြထားတယ်အခုကတော့အစိုးရရောဒီကျွန်တော်တို့ဒီ FPNCC ရောအခုလိကြစီဆွေးနွေးကြတာတွေအခုစနေပြီပေါ့ဗျာဝါနဲ့ဆွေးနွေးတယ်မိုင်းလာနဲ့ဆွေးနွေးတယ်နောက်တစ်ဖက်ကလည်း KAO နဲ့လည်းဆွေးနွေးတယ်ကျွန်တော်တို့ကညဉ့်ညမ်းရေးဖြစ်စဉ်ကိုအခုလိုတန့်အီနေတဲ့အနေထားနေပြီးဆက်ပြီးတော့ဒုတက်စေချင်ပါတယ်ဒါပေမဲ့အဲ့လိုလုပ်ဖို့ဆိုလို့ရှိရင်နှစ်ဖက်လုံးကျွန်တော်တို့အလျှော့တင်းလုပ်ရမှာပဲရှိတယ်ဆိုတော့ဘာတွေအလျှော့တင်းလုပ်တယ်လဲသူတို့ပြင်အစိုးရဘက်ကပေါ့နော်ဟုတ်ကဲ့အစိုးရဘက်ကတော့ဘာလျှော့တင်းလုပ်ရမှာလဲဆိုတော့အစိုးရဘက်အနေနဲ့က FPNCC 9ဖွဲ့လုံးနဲ့မတွေ့နိုင်ဘူးနော်တစ်ဖွဲ့ချင်းပဲတွေ့မယ်အဲ့တော့သူတို့ကလည်းတမိုင်းတွေ့ကြုံရအဲ့လိုဖွဲ့ချင်းတစ်ဖွဲ့ချင်းတွေ့ချင်းနဲ့နော်ဒီအစိုးရဘက်ကိုကျွန်တော်တို့ကူပြောင်းသွားတာမျိုးတွေဘာတွေလဲတွေ့တဲ့အခါကျတော့အဲ့ချာအဖွဲ့ငယ်တွေကသူတို့နဲ့တော့ဒီချာတွေ့ဖို့သဘောထားမရှိဘူးနော်တစ်ခုလုံးအနေနဲ့တွေ့ပါဆိုတဲ့သဘောထားလေအဲ့တော့ကျွန်တော်ကစဉ်းစားတာငင်းငယ်ရေးလုပ်ငန်းစဉ်ကြီးတစ်ခုကိုအောင်မြင်လုပ်နေတဲ့နေရာမှာဒီအဖွဲ့အစည်းပုံစံပေါ့ဗျာကိုယ်တစ်ဝက်ဖြစ်လို့နော်
နှစ်ဖွဲ့ဖြစ်လို့ငါးဖွဲ့ဖြစ်လို့ဆိုတော့အဖွဲ့အစည်းပုံစံနေနဲ့မဆွေးနွေးတော့ဘူးလားဆွေးနွေးဖြစ်တဲ့နာတော့ကျွန်တော်တို့နော်ခုနှစ်ဖွဲ့ပဲဖြစ်ဖြစ်နော်ဒီကျွန်တော်တို့တစ်ဖွဲ့ချင်းပဲဖြစ်ဖြစ်ကျွန်တော်တို့ဒီငင်းကြီးလုပ်ငန်းစဉ်ကိုဖွဲ့စည်းပုံနဲ့ကန့်သတ်ထားတာမျိုးကျွန်တော်မဖြစ်စေချင်ဘူးအရေးကြီးတာကတွဲဆုံဆွေးနွေးဖို့ပဲတွဲဆုံဆွေးနွေးမှုတွေအဆက်မပြတ်လို့အပြန်အလှန်ညှိနှိုင်းရင်းနဲ့ကျွန်တော်တို့နီလန်းရှာတွေ့တော်လိမ့်မယ်လို့ကျွန်တော်ယူဆတယ်အဲ့တော့အခုကတော့ဝမ်မိုင်းလာဖွဲ့နဲ့ငင်းကြီးကော်မရှင်တွေ့တယ်ဒါကောင်းပါတယ်အလားတူကျွန်တော်တို့ဒီ FPNCC ထဲမှာအရေးပါတယ်နောက်တစ်ဖွဲ့ရတော့ KIO ဖွဲ့နဲ့လည်းဒီငင်းကြီးကော်မရှင်နေနဲ့အခုလိုပဲဒီ NCA လမ်းကြောင်းနဲ့ပတ်သက်လို့ဆက်ပြီးတော့ဆွေးနွေးစီစဉ်နေတဲ့သဘောထားရှိပါတယ်ဟုတ်ကဲ့ပါအခုကတော့မြောက်ပိုင်းခုနှစ်ဖွဲ့ကိစ္စပေါ့နော်ဒီဥစ္စာအထူးသဖြင့်တော့ဆိုရဘက်ကနေပြီးတော့ခုနှစ်ဖွဲ့လုံးနဲ့ပဲဖြစ်ဖြစ်ခုနှစ်ဖွဲ့လုံးနဲ့ဒါစုပြီးတော့တွေ့ရင်လည်းတွေ့တဲ့နယ်ပေါ့နော်အကြံပေးချက်ပေါ့ဒီတစ်ဆိုတော့တစ်ဆိုနေတာပေါ့လေဆိုတော့အခုရှေ့ရောက်အောင်ဆိုရင်ခုနအစိုးရဘက်ကတော့ပြောပြီးပြီဒီခုနှစ်ဖွဲ့ဘက်ကရောပေါ့မြောက်ပိုင်းမာမိတ်ဖွဲ့ပေါ့နိ FPNCC ဘက်ကရောဘာတွေလုံးတင်တယ်လို့အကြံပေးကြပါလဲခင်ဗျာ FPNCC ဘက်ကလည်းကျွန်တော်တို့ NCA နဲ့မတူတဲ့လမ်းကြောင်းတစ်ခုကိုသွားမယ်ဆိုတဲ့သဘောထားကိုကျွန်တော်တို့အသေးကျွန်တော်တို့ဆုတ်ကင်ပြီးတော့မထားသေးဘူးနော် NCA နဲ့ပတ်သက်ပြီးတော့သူတို့သဘောမတူတာတွေရှိတယ်သို့တော့ NCA ထဲမှာပါတဲ့လုပ်ငန်းစဉ် road map ပေါ့ဗျာငင်းငင်းလုပ်ငန်းစဉ်ကွန်ဆယ်ရာခိုင်သူတို့လက်ခံပြီးသားပဲအဲ့တော့ NCA နဲ့ပတ်သက်လို့မပြည့်စုံတာတွေဆွေးနွေးပေါ့ဗျာနော်ဒါပေမဲ့ NCA နဲ့မတူတဲ့လမ်းကြောင်းတစ်ခုကသွားမယ်ဆိုတော့ NCA လမ်းကြောင်းကိုစပြီးဖော်ထုတ်တဲ့ထဲမှာအခု FPNCC ထဲမှာပါတယ်၅ဘွယ်လည်းပါတယ် KIO ပါအဲ့တော့သူတို့က NCA ကိုကျွန်တော်တို့စပြီးတော့2013ခုနှစ်တည်းကစပြီးလုပ်တဲ့အချိန်မှာကလေးက NCA ကမ္ဘာခဏပြည့်တဲ့ထဲမှာဒီဖွဲ့တွေဟုတ်ကဲ့ပါခဲ့ပါပြီးသားတွေဟုတ်ကဲ့နောက်တစ်ခုကအခုဝါဖွဲ့ကလည်း NCA ရဲ့လုပ်ငန်းစဉ်ကွန်ဆယ်ရာခိုင်နှုန်းကိုသူတို့လက်ခံပါတယ်လို့ပြောနေမှာတော့ဘာလို့နော်ကျွန်တော်တို့ရှုပ်ထွေးအောင် NCA နဲ့မတူတဲ့လမ်းကြောင်းတစ်ခုသွားမယ်လို့ကျွန်တော်တို့မပြောသင့်ဘူးထင်တယ်အဲ့ဒါတဲ့ NCA မပြည့်စုံမှုကိုကျွန်တော်တို့ဘယ်လိုဆွေးနွေးကြမလဲဘယ်လိုညှိနှိုင်းကြမလဲဆိုတဲ့ကိစ္စကိုစဉ်းစားသင့်တယ်ဘာဖြစ်လို့လဲဆိုတော့အခု NCA ကိုလက်မှတ်ထိုးထားတဲ့နော်ကျွန်တော် KNU ကနော်ဗိုလ်ချုပ်ကြီးမူတူးစစ်ဖို့တို့ကိုယ်တိုင်ကလည်းဟုတ်ကဲ့ NCA ဟာရေဘူးကလုပ်ငန်းစဉ်သာဖြစ်တယ်အခိုင်အမာလုပ်တဲ့အခါမှာအခုကအမျိုးသားချင်းနိုင်ငံရေးဆွေးနွေးပွဲတွေလုပ်ဖို့ကိစ္စမှာအတော်လေးကိုနော်တန့်အီးနေတယ်အဲ့တော့ NCA ကိုပြန်ပြီးတော့ကျွန်တော်တို့သုံးသပ်ကြဖို့နော်အရင်တုန်းကရေဘူးကပြောတဲ့ကိစ္စတွေအခိုင်အမာလုပ်တဲ့အခါမှာဖြစ်လာတဲ့အခိုင်အမာပြဿနာတွေပြန်ကြည့်နိုင်ကြဘူးဆိုတာသူ့ဘက်ကလည်းတောင်းဆိုနေတယ်အဲ့တော့ဒီလက်မှတ်ထိုးထားတဲ့အဖွဲ့တွေကလည်း NCA နဲ့ပတ်သက်ပြီးတော့သူတို့ဖြည့်ဆည်းကျင်တာတွေနော်ပြုပြင်ကျင်တာတွေဆွေးနွေးကျင်တာတွေရှိတယ်အခု FPNCC ကလည်းအဲ့ဒါတွေရှိတယ်အဲ့ဒါတွေကိုငင်းငိုင်းကော်မရှင်တွေနဲ့တာဝန်ယူပြီးတော့ဒီကိစ္စတွေကိုတွေ့ဆုံဆွေးနွေးမယ်နော်ပြုပြင်နိုင်တဲ့ကိစ္စတွေနော်ပြုပြင်မယ်အပြန်အလှန်ကျွန်တော်တို့ညှိနှိုင်းဖြေရှင်းမယ်ဆိုရင်ငင်းငိုင်းလုပ်ငန်းစဉ်ကရှေ့ဆက်ပြီးမတိုးစရာအကြောင်းမရှိပါဘူး။အခုဆိုရင်ကျွန်တော်တို့ပြည်တွင်းစစ်ကြီးကလည်းဒါကြာခဲ့ပြီပေါ့နော်။ကြာခဲ့ပြီအခုဆွေးနွေးနေကြတယ်ဒီမိုစီဆိုရတက်လာလဲဆက်ဆွေးနွေးတယ်အခြေအနေတွေကတိုက်ပွဲတန်တွေကကြားနေရတော့ဒီမွန်တို့ကရင်တို့အေးတယ်ဆိုတဲ့နေရာတွေမှာတိုက်ပွဲတန်တွေကကြားနေတာတော့လေဆိုတော့ခါကြတော့ဒီနေ့ပေါ့နော်ငင်းချမ်းကြီးလှုပ်လာတယ်ပြည်တွင်းစစ်ကနေပြီးတော့ဒီစစ်ရဆဲကြီးငင်းချမ်းကြီးအောင်လှုပ်လာတော့ဒီနေ့ငင်းချမ်းကြီးဟာပေါ့နော်တေးချာဝေဖန်ရရင်ပေါ့တတိယအကြိမ်ဒုတိယပင်လုံလည်းတတိယအကြိမ်မကြခင်ဧပြီအကုန်မေမှာကျင်းပတော့မယ်ပေါ့ဒီကာလအတွင်းမှာပေါ့ဒီနေ့ငင်းချမ်းကြီးအခြေအနေကဘလို့ဖြစ်နေပြီလဲတခုကမြောက်ပိုင်းမှာအခုကျွန်တော်တို့ KIO data ရယ်ကျွန်တော်တို့ TNL data တွေမှာတိုက်ပွဲဖြစ်တိုက်ပွဲကတရံနှမျိုးနဲ့ဖြစ်တယ်တစ်မျိုးကတမလို့နဲ့ဒီကျွန်တော်တို့ကချင်နဲ့အဲ့ဒီကျွန်တော်တို့ TNL တို့တော့နဲ့ဖြစ်တယ်တစ်မျိုးနောက်တစ်မျိုးကတော့လက်မှတ်ထိုးထားတဲ့ကျွန်တော်တို့ RCSS နဲ့ကျွန်တော်တို့နဲ့ဒီ TNL နဲ့လောင်ခွင့်ဟုတ်ကဲ့ဖြစ်တယ်အဲ့တော့ဒီကိစ္စတွေနဲ့ပတ်သက်တဲ့အခါမှာပလောင်ဖွဲ့နဲ့ RCSS ဖြစ်တယ်ဆိုရယ်တိုက်ပွဲပြဿနာက
တကယ်လို့ပလောင်ဖွဲ့ NCA မှာပါဝင်လက်မှတ်ရေးထိုးပြီးတော့နေမြေဒီကန့်တပ်ပြီးဆိုရင်ဒီတက်ဆန္ဒမရှိအဓိကအဲ့ဒီအဆင့်ရောက်ဖို့တဘာလို့ဖို့လိုလားဆိုတော့တမတော်က NCA လက်မှတ်မထိုးသေးတဲ့အဖွဲ့တွေပေါ်မှာဒီထိုးစစ်ဆင်နေတာတွေစစ်စင်ရေးတွေဆင်နွှဲနေတာတွေရပ်ဆိုင်းပြီးလို့လိုတယ်ဒါအခြေအနေတစ်ခုပေါ့နောက်အခြေအနေတစ်ခုကတော့ဒီဘာပေါ့အခုဆိုလို့ရှိရင်ကျွန်တော်တို့လမ်းပြမြေပုံပေါ့လမ်းပြမြေပုံနဲ့ပတ်သက်လို့ကျွန်တော်တို့ခုတတိယဆင့်ရောက်သွားအမျိုးသားဆင့်နိုင်ငံရေးဆွေးနွေးပွဲအဲ့တော့မျိုးသားဆင့်နိုင်ငံရေးဆွေးနွေးပွဲတွေဆွေးနွေးနေတဲ့ကိစ္စမှာအခုအရေးကြီးတဲ့ရှမ်းပြည်ကမဆွေးနွေးရသေးဘူးနောက်ပြီးတော့ရခိုင်ပြည်နယ်ကလည်းတော့ဒီဟာတွေဆွေးနွေးမှုတွေမလုပ်ရဘူးရခိုင်ပြည်နယ်ကတော့သူ့ရဲ့ဒီရှုပ်ထွေးတဲ့ဒီရခိုင်ဘင်္ဂါလီပြဿနာဘာညာတွေအကြောင်းဒါလုံခြုံရေးရစိတ်မချလို့မလုပ်ဘူးဆိုတော့တဘာဝကြောက်ပါဒါပေမဲ့ရှမ်းပြည်နယ်ပတ်သက်တဲ့ကိစ္စမှာ RCSS ကနော် RCSS ကသူတို့တောင်းဆိုတဲ့နေရာတွေမှာကျွန်တော်တို့တမ်လို့အခွင့်အပြုခဲ့အခုဒေါ်ဆောင်သူကြီးဂျာဝင်ပြီးတော့ဖြည့်ချင်းပြလိုက်တဲ့အတွက်အခုကျွန်တော်တို့နေရာတနေရာကိုသူတတ်မှတ်ပြလိုက်သို့တော်ညာလဲအဲ့လိုမျိုးသားစစ်နိုင်ငံရေးဆွေးနွေးလုပ်ဖို့အတွက်ဒီတိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေကဘာလို့ချင်လဲဆိုတော့လူထုတွေ့ဆုံပွဲတွေလုပ်ချင်လူထုတွေ့ဆုံပွဲတွေကတစ်ဆင့်အမျိုးသားစစ်နိုင်ငံရေးဆွေးနွေးပွဲတွေလုပ်ချင်အဲ့တော့လူထုအမြင်ပို့ပြီးတော့ပါဝင်အောင်ပေါ့ဗျာသို့တော်ညာလဲအခုကသက်ဆိုင်ရာအုပ်ချုပ်ရေးဖွဲ့တွေနဲ့တမ်မတော်တော်ရင်အဖွဲ့အစည်းတွေကလူထုတွေ့ဆုံပွဲတွေမလုပ်ဖို့လိုက်ပြီးတားနေတဲ့အတွက်အခုဒီပေါ်မှာအထင်မြင်လွဲတာတွေနော်နောက်ပြီးတော့မျိုးသားစစ်နိုင်ငံရေးဆွေးနွေးပွဲတွေဆက်လုပ်ဖို့အတွက်အခက်အခဲရှိနေတာတွေအခု KNU ဒေသမှာတောင်အဲ့လိုပေါ်နေတယ်အဲ့တော့အဲ့ဒီကိစ္စတွေမှာအခုကျွန်တော်တို့UPDJC လို့အဖွဲ့အစည်းတွေမှာဒါတွေကအပြင်းများကျွန်တော်တို့ဆွေးနွေးပြောဆိုအောင်ဒါပေမဲ့ပြီးခဲ့တဲ့ဘက်က UPDJC ဆွေးနွေးပွဲမှာအဓိကပြတဲ့ခေါင်းဆောင်အဖွဲ့အစည်း၈ဖွဲ့ရဲ့ခေါင်းဆောင်9ယောက်ကတက်မလားအဲ့တော့အဲ့ဒီမှာမဖြစ်လို့ရှင် JICM မှာဒီဟာတွေဆွေးနွေးရဆိုလိုတာကတော့ဒီလမ်းပြမြေပုံရဲ့လမ်းညွန်ချက်အရာဆိုလို့ရှင်ကျွန်တော်တို့ကဒါလုတ်ခွင့်ပြုရမှာပဲမြို့သားစစ်နိုင်ငံရေးဆွေးနွေးပွဲအဲ့တော့မြို့သားစစ်နိုင်ငံရေးဆွေးနွေးပွဲဆိုတာကဒီပြည်နယ်တစ်ခုမှာမြို့တစ်မြို့ထဲမှာလို့ရုံနဲ့တော့ပြည့်စုံမှာမဟုတ်လူထုမြင်ရလည်းရမှာမဟုတ်အဲ့တော့ဆိုတာကျွန်တော်တို့လူထုတွေ့ဆုံပွဲတွေလုပ်တာနဲ့ပတ်သက်လို့ကျွန်တော်အနေနဲ့အုပ်ချုပ်ရေးဖွဲ့ရောတမ်မတော်ရောဒါတွေကိုမကန်တတ်စီခြင်းဒါမှသာလေအခုကျွန်တော်တတိယဆင့်ကျွန်တော်တို့ဒီကျင်းပမယ်ကျွန်တော်တို့ပင်လုံအားကျွန်တော်တို့အဓိပ္ပာယ်ရှိမယ်ငင်းငင်းလုပ်ငန်းစဉ်လည်းရှေ့ဆက်တိုးနေပြောချင်တာနှစ်ချက်ပဲတစ်ချက်ကတော့ကျွန်တော်တို့ခုနပြောတဲ့ပထမပိုင်းကျွန်တော်ပြောထားတဲ့စစ်စင်ရေးတွေရပ်ဆိုင်ပြီးဖို့ညဉ့်ညမ်းရေးတွေနောက်ဒုတိယအချက်ကတော့မြို့သားစစ်နိုင်ငံရေးဆွေးနွေးပွဲတွေကိုလွတ်လပ်လပ်ကျင်းပနိုင်ခွင့်ရအောင်ဖြည့်ရှင်းပေးကြဖို့လိုတယ်လို့ကျွန်တော်ပြောချင်ပါတယ်